လူဘဝဆိုတာတိုးတောင်းလာပါတယ်နေအလင်းမှာမြင်ရသူဟာညအမောင်နဲ့တူပျောက်ကွယ်တတ်တယ်ထာဝရမရှိတဲ့သဘောတရားပါပဲမမြဲခြင်းတရားသင်္ခါရလောကမှာဘယ်လူသားမှထာဝရနေခွင့်မရှိဘူးဒါကိုလူတိုင်းသိလျက်နဲ့ကိုယုံကြည်ရလမ်းကိုရှောင်နေကြတယ်ကိုလူရာကိုဆွဲဆွဲလန်းလန်းကင်တွယ်လောဘဒေါသမမာနတွေနဲ့ငါဆိုတဲ့အတားပေါင်းထဲမှာဘဝခရီးကိုဆက်ရှောင်နေစေပါပဲဒါပေမဲ့အချိန်တွေကုန်လွန်သွားတဲ့အခါဘယ်ရာမှမတည်မြဲဘူးဆိုတာပဲ့တင်ထက်လာတယ်မမြဲခြင်းတရားသင်္ခါရလောကမှာဒီလောကကြီးပျက်စီးသွားမယ်တိုင်းကိုယ်မင်းသားကလိုအပ်နေသူတွေကိုဖိကူရင်နဲ့လာပါတဲ့အနာဂတ်ကိုတို့တူဒီဆောင်ကြမယ်ဘယ်သူကိုမှမခွဲခြားဘူးစင်ရဲ့ချမ်းသာအနှိမ့်အမြင့်အသားအရောင်မခွဲခြားဘူးတို့အားလုံးသင်္ခါရခရီးသည်တွေပါပဲ